အားလုံးမင်္ဂလာပါဗျဒီဗီဒီယိုလေးမှာကျွန်တော် Photoshop အသုံးပြုပြီးတော့ဒီ sticker တစ်ခုလုပ်တဲ့ပုံစံလေးကိုကျွန်တော်ပြပြပေးပါတော့ဘယ်လို sticker လေးဆိုတော့ကျွန်တော်ဒီ Happy Mother's Day တို့ Happy Father's Day တို့နောက်ပြီးတော့ Happy Children's Day ပေါ့နော်အဲ့လိုမျိုးနေ့ရက်တွေမှာသုံးနေတဲ့ဒီ sticker ကတ်ခွာလေးတွေပေါ့နော်အဲ့ဒါလေးကျွန်တော်လုပ်ပြမယ်ဆိုတော့အဲ့ဟာလေးကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုရင်အရင်ဆုံးအနေနဲ့ကျွန်တော်တို့က create new ဆိုတော့တောင်းမယ်ပေါ့နော်စာရွက်မှာကျွန်တော်တို့က A4 စာရွက်တရက်နဲ့ထုတ်မှာဆိုတော့ကျွန်တော်ဒီ sign တွေမှာဆိုရင် A4 photo paper sticker ဆိုပြီးတော့ photo sticker ဆိုပြီးတော့လာမျိုးရှိရပါတော့ဆိုတော့အဓိကတော့ကျွန်တော်အဲ့ဒီ A4 ပေါ်မှာပဲလုပ်ပြရမှာပေါ့ဆိုတော့ကျွန်တော်ဒီမှာ A4 တစ်ချက်ရွေးမယ် resolution ကတော့ဒီမှာပေးထားတဲ့300အတိုင်းပဲထားမယ်ပြီးတော့ create နေမယ်ဒါဆိုရင်ကျွန်တော်ဒီမှာ E4 စာရွက်လေးတွေ့ရလာပြီပေါ့နော်ဆိုတော့အဲ့ E4 ကိုကျွန်တော်ကဘယ်နှပိုင်းပိုင်းမလဲဆိုရင်ကျွန်တော်ကဒါတော့ကိုပိုင်းကျင်တယ်လို့ပေါ့နော်ကိုပိုင်းကျင်တယ်လို့ကိုယ့်ဘက်ကိုတွက်ယူပေးရမှာဒီမှာတော့ example အနေနဲ့ကျွန်တော်ကတော့ဒီ E4 တစ်ရွက်ကိုကျွန်တော်အပိုင်း90ပိုင်းမယ်ပေါ့နော်ပိုင်း90ပိုင်းမယ်ဆိုတော့ကျွန်တော်ဘယ်လိုပိုင်းမလဲပေါ့နော်ဒါဆိုရင်အရင်ဆုံးအနေနဲ့ကျွန်တော်က calculator လေးယူလိုက်မယ်အဲ့ calculator မှာဆိုရင်ဒါအခုဒီ A4 ရဲ့အနှံဒီသူကဘယ်လောက်ရှိလဲဆိုရင်8.268ပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့က8.268ရဲ့အဲ့ဒါကိုကျွန်တော်တို့က9ပိုင်းပိုင်းမယ်ပေါ့နော်9ပိုင်းပိုင်းမယ်ဆိုတော့သူ့ကိုကျွန်တော်တို့က9ပေါ့9နဲ့စားလိုက်တဲ့အခါကျတော့သူက1.65ဆိုပြီးထွက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါ1.6ယူလို့ရတာပေါ့နောက်တစ်ခုကကျွန်တော်တို့ဒီမှာဘာရှိမလဲဆိုရင်အနံပေါ့နော် sorry အလျားပါအလျားကျတော့သူက17.693ရှိတယ်ပေါ့693ဆိုရင်ကျွန်တော်ကသူ့ကို10နဲ့စားမယ်ဆိုတော့ဘယ်လောက်ထွက်မလဲဆိုရင်1.16ပေါ့နော်ဆိုတော့ကျွန်တော်က1.1ယူလို့ရပါတော့အဲ့တော့ပြောချင်တာဒီမှာပါသူ့ကိုကျွန်တော်က9ပိုင်းပိုင်းမယ်ဒီဘက်ကိုကျတော့10ပိုင်းပိုင်းမယ်ဒါဆိုရင်10 5 50ဆိုတော့ဒီ E4 မှာကျွန်တော်ကအပိုင်း50ရမယ်ပေါ့နော်အဲ့လိုလေးပါဗျဆိုတော့ဒါလေးကိုကျွန်တော်တို့ကထပ်ပြီးတော့ဘာလုပ်ရမလဲဆိုရင်စာရွက်အသစ်တွေခေါ်ပြရမယ်ဒီပုံမှာကျွန်တော်တို့မလုပ်ဘူးပေါ့နော်ကျွန်တော်စာရွက်အသစ်ပုံမှာပဲအလုပ်လုပ်မယ်ပြီးတော့မှကိုကအဲ့မှာဒီဇိုင်းဆွဲပြီးဆိုရင်ဒီ E4 မှာပြန်လာပြီးစီမယ်ပေါ့အဲ့သဘောလေးပါဗျဆိုတော့ file လေးကကျွန်တော် new ဆိုတာတစ်ချက်နေမယ်နေလိုက်လို့ရှိရင်ဒီတစ်ခါကျတော့ကိုကကိုတတ်မှတ်ချင်တဲ့တန်ဖိုးပေါ့နော်ကိုကကိုပေးရမှာဖြစ်တဲ့အတွက်ဒီနေရာမှာဒီကတော့ဒီမှာ unit လေးမှာတစ်ချက်တည်ထားပြရမယ် inch ဆိုတာလေးဖြစ်နေရပါပေါ့နော်ဆိုတော့အဲ့နေရာမှာကျွန်တော်ကwidth တန်ဖိုးကျွန်တော်ဘယ်လောက်ထားမလဲဆိုရင်ခုနကကျွန်တော်တွက်လိုက်တဲ့1.6ထားမယ်ဒါ height တန်ဖိုးကျွန်တော်ဘယ်လောက်ထားမလဲဆိုရင်1.1လို့ထားလိုက်မယ် resolution ကကျွန်တော်300ပဲ color mode က RGB ပဲထားမယ်ပြီးတော့ရင်တော့ create နေမယ်ဒါဆိုတော့ခုနကကျွန်တော်တွက်လိုက်တဲ့စာရွက် site အတိုင်းပေါ့နော်ဒီလိုအသေးလေးတစ်ခုရလာမယ်ဒါဒီဘက်ချက်မှာကျတော့ဒါ A4 စာရွက်ရှိမယ်ပေါ့နော်ဒါဒီဘက်ချက်မှာကျွန်တော် design ဆွဲမယ်ပြီးတော့မှဒီထက်မှာကျွန်တော်လာပြီးတော့မှစီပေးမယ်ပေါ့အဲ့လိုလေးပါဗျာနော်ဆိုတော့အဲ့နေရာမှာကျွန်တော်တို့ကဒီ background ကိုကျွန်တော်ဘာသုံးမလဲဆိုရင် gradient အနေနဲ့ကျွန်တော်တို့သုံးမယ်ပေါ့နော်gradient လေးကျွန်တော်တို့သုံးမယ်ဆိုရင်အဲ့တော့ဒီမှာ color မှာကျွန်တော်တို့ဒီမှာနှစ်ခုရှိရပါတော့ foreground color နဲ့ background color ရှိတယ်ဆိုတော့အဲ့ foreground color နဲ့ background color တော့ကိုကြိုက်တဲ့ color တစ်ခုရွေးထားပါတော့ဒါကိုအဆင်ပြေတဲ့ color ကိုကြိုက်တဲ့ color ရွေးထားပါဗျကျွန်တော်တို့ဒီမှာ example အနေနဲ့ဒီမိုးပြအောင်လေးနဲ့အဖြူလေးနဲ့ကျွန်တော်ဆက်မယ်ပေါ့နော်ဆိုတော့ gradient 2သုံးကြည့်မယ်ပေါ့ဆိုတော့ gradient 2လေးကျွန်တော်တစ်ချက်နှိပ်လိုက်မယ်အဲ့တော့ gradient 2မသုံးတတ်ဘူးဆိုရင်ကျွန်တော်ရဲ့ basic lesson ထဲမှာ gradient 2အသုံးပြုနည်းဆိုတာရှိရနော်အဲ့ရန်တော့ကြည့်လို့ရတယ်ဗျဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကတစ်ချက်ဒီမှာသူ့ရဲ့ gradient option မှာသူက5မျိုးရှိသေးတယ်ပေါ့နော်အဲ့5မျိုးမှာကျွန်တော်တို့ဒီ share ပဲထားလိုက်မယ်နော်ဒီ share တစ်ခုပဲကျွန်တော်တို့သုံးလိုက်မယ်ပေါ့ဒါကိုနောက်ကဟာဒီနှိပ်ပြီးတော့ဆွဲမယ်ဆိုဘယ်လိုဖြစ်မလဲဆိုတော့ဒါ gradient 2အသုံးပြုပုံမှာကြည့်မယ်ဆိုရင်သိရမှာပေါ့နော်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကဒါလေးဒီလိုပဲဆွဲလိုက်မယ်ဆိုတဲ့နေရာမှာကျွန်တော်အပေါ်အောက်လေးဆွဲကြည့်အောင်နော်ဆိုတော့အဲ့နေရာမှာအဖြူကအောက်ရောက်နေပေါ့နော်ဒါအပြာအပေါ်ရောက်နေဒါဆိုရင်ကျွန်တော်ကဒါလေးကိုအပေါ်အောက်ပြောင်းပြန်နှိပ်ဆွဲမယ်ဆိုရင်ဒါမျိုးလေးကျွန်တော်တို့ဖြစ်မယ်ပေါ့နော်โอเคကျွန်တော်တို့ဒီလောက်ပဲထားလိုက်မယ်ဥပမာအနေနဲ့ပေါ့နော်ဒါတော့ကိုကြိုက်တယ်လို့လုပ်ပါပြတတ်မှတ်ချက်မရှိပါဘူးเนาะနောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုရင်ပုံလေးကျွန်တော်တို့ထည့်မယ်ပေါ့နော်ပုံထည့်မယ်ဆိုတော့ကျွန်တော်တို့ပုံလေးကို Google ကနေကျွန်တော်တို့ရှာမယ်ပေါ့နော်ရှာတဲ့နေရာမှာHappy Mother's Day တို့အဲ့လိုမျိုးရိုက်ထည့်လိုက်လို့ရတယ်ဒါမှမဟုတ် Happy Mother's Day cartoon PNG စသဖြင့်ပေါ့နော်ကိုတည့်ရဲ့စလုံးနဲ့ရိုက်ထည့်လိုက်ဒါဆိုရင်အဓိကသူက Happy Mother's Day နဲ့ပတ်သက်တဲ့စလုံးလေးပါပြီဆိုရင်ဒါသူကပုံတက်ဆိုင်ပုံလေးတွေထွက်လာလိမ့်မယ်ပေါ့နော်အဲ့ထဲမှာကိုကြိုက်တဲ့ပုံလေးကို save ယူကြလိုက်ပေါ့တချို့တွေကဘယ်လိုလုပ်လဲဆိုတော့ဒီထဲမှာပဲသူတို့က design ဆွဲပြီးတဲ့ဟာတွေယူလိုက်တာပေါ့နော်ယူပြီးတော့တဲ့ခါကျတော့သူကခုနကျွန်တော်တို့ပြောတဲ့ site တွေကိုဖြတ်လိုက်တယ် site ဖြတ်ပြီးလို့ရှိရင်တော့ဒီ A4 မှာစီပြီးတော့ print ထုတ်ပေးလိုက်တယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့လူလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာအခုပုံလေးကိုပဲကျွန်တော်ယူမယ်ယူရတဲ့ခါကျတော့စာတွေပဲကျတော့ကိုယ့်အကိုပြန်ရိုက်မယ်ပေါ့နော်အဲ့လိုမျိုးလေးပါဗျဆိုတော့အဲ့နေရာမှာကျွန်တော်ကဒီလိုပုံလေးတွေအများကြီးရှိတဲ့ထဲမှာကိုအဆင်ပြေတဲ့ပုံကိုကြိုက်တဲ့ပုံပေါ့နော်တစ်ချက်ရှာကြည့်လိုက်အဲ့တော့ခုနကကျွန်တော်တစ်ချက်ဒီထားမှာကအခုဒီမှာကြည့်ပါနော်ပုံတစ်ပုံကိုကျွန်တော်နှိပ်လိုက်တဲ့ခါကျတော့ဒီမှာဒီပုံလေးရဲ့နောက်ဘက်မှာဒီလိုအကွက်ကလေးတွေပေါ်နေတာအကွက်ကလေးပေါ်နေဒါအခုတချို့ပုံလေးဆိုကျွန်တော်နှိပ်လိုက်လို့ရှိရင်ဒီမှာအဖြူပဲရှိနေတယ်နော်ဆိုတော့ဒီပုံလေးကျွန်တော်နှိပ်မယ်ဆိုတော့ဒီမှာအကွက်ကလေးတွေရှိတယ်ဆိုတော့အဲ့ဟာဘယ်လိုသိရမလဲဆိုရင်ဒီလိုအကွက်ကလေးတွေပေါ်နေတယ်ဆိုရင်ဒါက
bar file အနေနဲ့ရှိနေရလဲဆိုတော့ PNG file အနေနဲ့ရှိနေတာပေါ့နော်ဒါမျိုးဆိုရင်ကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ဒီပုံကိုကျွန်တော်တို့ကနောက်ခံအဖြူအောင်ဖြစ်နေပေါ့နော်အဖြူအောင်ဖြစ်နေဆိုတော့ကျွန်တော်တို့ကဒီဟာလေးကျွန်တော်တို့တစ်ခါပြန်လိုချင်လို့ရှိရင်ဒါလေးကျွန်တော်တို့ဆွဲထုတ်ပေးဖို့လိုတာပေါ့နော်ဆိုတော့အခုကကျတော့ဒီမှာကျွန်တော်တို့တစ်ခါတည်း save တဲ့ဟို PNG file အနေနဲ့ကျွန်တော်တို့ရှာပြီးတော့ save မှာပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်တို့ဖြတ်ထုတ်စရာမလိုတော့ဘူးဒီ PNG ဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့ Photoshop လေးထည့်လိုက်ပြီဆိုရင်သူကဒီဟာကိုပဲကျွန်တော်တို့ကတည်တန်းယူလိုက်လို့ရပါပေါ့နော်ဆိုတော့အဲ့လေးတစ်ချက်ကြည့်အောင်ဘယ်လိုစက်ကမလဲဆိုတော့အခုဒီမှာဒီပုံလေးကျွန်တော် right click ထောက်လိုက်တယ်ပြီးရင် save image as ဆိုတာတစ်ချက်နှိပ်တယ်ပေါ့နော်အဲ့တော့အဲ့နေရာမှာတော့ save as type ဆိုတဲ့နေရာမှာဒီမှာ PNG image ဆိုပြီးတော့သူက auto ပေါ်နေသေးလားဆိုတော့အဲ့နေရာမှာ PNG file နဲ့ JPEG file နဲ့ဘာကွာလဲဆိုတော့ပြောပြမယ်နော်ဆိုတော့အခုဒီနေရာမှာဆိုဒီပုံလေးကိုကျွန်တော်ကဥပမာအနေနဲ့ကျွန်တော်ဒီမှာဘယ်ထဲသွား save လဲဆိုရင်document နဲ့ကျွန်တော် save လိုက်မယ်နော် document နဲ့ကျွန်တော်ဥပမာအနေနဲ့ကျွန်တော်ထည့်လိုက်မယ်ပေါ့ပြီးရင် save လုပ်လိုက်မယ်အဲ့တော့ဒီပုံလေးတစ်ပုံကိုလည်းကျွန်တော် save လုပ်လိုက်မယ်ပေါ့အဲ့တော့အဲ့ပုံလေးကိုလည်းကျွန်တော် save လုပ်လိုက်မယ်သူ့ကိုကျွန်တော်ကြည့်လိုက်မယ်ဆိုဒီမှာကြည့်နော် JPEG image ဆိုပြီးတော့သူကပုံနေ file မျိုးစားချင်းမတူပါဘူးဗျအဲ့လေးဒီထားဖို့လိုရနော်ဆိုတော့ဒါလေးကျွန်တော် save လုပ်လိုက်မယ်ဆိုတော့အဲ့ပုံလေးနှစ်ပုံကိုကျွန်တော်တို့ကဒါ save ပြီးသွားပြီပေါ့ save ပြီးဆိုရင်တော့ Photoshop လေးကျွန်တော်တို့ထည့်တော့မယ်နော်ဒီပုံလေးကျွန်တော်တို့ဘယ်နေရာမှာသွားပြီးတော့ save ထားလဲဆိုရင်ခုနကကျွန်တော်တို့ဒီမှာ document နဲ့ကျွန်တော်တို့ save လိုက်တဲ့ပုံနှစ်ပုံဆိုတော့တပုံကြည့်ပါပထမတပုံဆိုရင်ဒီမှာကြည့်နော်ဒါလေးဆိုရင်ဒီမှာကြည့် file type ဆိုတဲ့နေရာမှာသူက PNG လို့ပြရတယ်ဒီမှာကျတော့ JPEG လို့ပြရတယ်ပေါ့နော်ဆိုတော့အဲ့ file ဘယ်လိုကြည့်ရလဲဆိုဒီမှာနော် view တွေကကျွန်တော် detail ဆိုတာရှိတယ်ဒီမှာလွတ်တဲ့နေရာမှာ right click ထား view နဲ့ detail ဒါဆိုရင်ဒီမှာ file view စာဒီမှာတန်းပေါ်နေလိမ့်မယ်ဆိုတော့ဒီ file လေးက PNG file လေးအဲ့တော့ဒီပုံလေးကိုကျွန်တော် detail ကိုဆွဲထည့်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီမှာကြည့်ပါအဲ့တော့အဲ့ပုံလေးကကျွန်တော်က detail ရောက်လာပြီဆိုရင်ဒါ background မပါဘူးသူကတီးတဲ့ detail ကိုကျွန်တော်တို့ရောက်လာတော့တွေ့ရမယ်အဲ့လေးပြောပြချင်တာเนาะမတူတဲ့အကြောင်းပေါ့ JPEG နဲ့ကျွန်တော်တို့ save မယ်ဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ဒီပုံလေးကျွန်တော်နှိပ်ပြီးတော့ဆွဲထည့်ကြည့်လိုက်ဒါဆိုရင်သူ့မှာကြည့်လိုက်ဒါဆိုရင်သူ့မှာနောက်မှာဒီလို background အဖြူကြီးပါနေတယ်ဆိုတော့ကျွန်တော်ကဒီပုံလေးကိုပဲလိုချင်တဲ့ခါဒီ pen tool လေးနဲ့ကျွန်တော်ကဆက်လက်ပေးပြီးတော့ဒီပုံလေးကိုကျွန်တော်ကဆွဲထုတ်ဖို့လိုတာပေါ့เนาะအဲ့လိုမျိုးတွေရှိရဲဆိုတော့ကျွန်တော်တို့ဒီမှာဟိုမှာရှာတဲ့ဟိုကကျွန်တော် PNG file အနေနဲ့ကျွန်တော်တို့ရှာပြီး save ထားမယ်ဆိုရင်ကျွန်တော်တို့တွေ့ပို့ပြီးတော့လွယ်ကူတဲ့အကြောင်းပြောပြတာဆိုတော့ဒါလေးကိုကျွန်တော်တို့ကဒီပုံလေးကိုကျွန်တော်ကဥမာဘယ်နဲ့ညာနဲ့ကျွန်တော်လဲ့ကျင်တယ်ပေါ့နော်ဒါဆိုရင် control D transform ပေးလိုက်မယ်နော်ဆိုတော့ဒီမှာ edit တွေကကျွန်တော် transform ကိုနှိပ်လဲရတယ်ဗျာနော်အဲ့တော့အဲ့ transform ပေးထားတဲ့ထဲကိုကျွန်တော် right click ထားမယ် flip horizontal ဒါဆိုရင်သူဘယ်နဲ့ညာနဲ့ဒါမျိုးလေးလှည့်သွားတာကျွန်တော်တွေ့ရမယ်နော်ဒါလေးကိုကျွန်တော်နည်းနည်းလေး side နဲ့ကြည့်လိုက်မယ် okay ဒါပြီးသွားရင်တော့ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့အဲ့တော့ဒီ background နဲ့သူနဲ့ကနည်းနည်းလေးတအားကြီးဘယ်လိုပြောမလဲအရောင်ကြီးစင်တူနေတယ်ဆိုရင်ဒီ background ကိုလည်း color change လုပ်ရပါတော့အဲ့ background ကိုကျွန်တော်တစ်ချက်ပြန်နှိပ်လိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဘာရှိလဲဆိုရင် edit image တဲ့က adjustment မှာကျွန်တော်တို့hue saturation ပေါ့နော်ဒါလေးတစ်ချက်နှိပ်လို့ရတယ်ဒီအပေါ်ကဘာတန်ဖို့ကျွန်တော်တို့ကဒီလိုရွှေ့လို့ရတယ်နော်ကိုကြိုက်တဲ့ color change လို့ရတယ်โอเคပြီးတော့ကျွန်တော် okay လေးပေးလိုက်မယ်โอเคဒါဆိုရင်တော့ကျွန်တော်တို့ပုံဒါအကြမ်းမြင်လေးပေါ့နော်ဒါကိုကြိုက်တဲ့ပုံစံကိုဖန်တီးလို့ရတယ်ဒါဘယ်လိုလုပ်ရမလဲဆိုတာလေးပဲကျွန်တော်ကလမ်းပြပေးရပါတော့ဆိုတော့အရင်ဆုံးနေနဲ့ကျွန်တော်ဒီမှာစာလေးရိုက်တော့မယ်ပေါ့နော်စာရိုက်ဆောင်မယ်ဆိုရင်ဒီမှာ type 2လေးကျွန်တော်တို့ယူနိုင်မယ်ပြီးတော့လည်းဒီထဲမှာ click တစ်ချက်နှိပ်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီလိုဒီမှာ layer text layer လေးတစ်ခုတိုးလာတော့တွေ့ရမှာပေါ့နော်ဆိုတော့အဲ့ထက်ကစာလေးကိုကျွန်တော်တို့ဖြတ်လိုက်မယ်အဲ့တော့ကျွန်တော်တို့ကကိုကြိုက်တဲ့ font တစ်ခုရွေးလိုက်ပေါ့နော်ကြိုက်တဲ့ font ရွေးလိုက်ပါပြီးတော့လို့ရှိရင်တော့ကျွန်တော်တို့စပြီးတော့ရိုက်ပေးမယ်နော်အဲ့လိုစာရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ဒါ type 2အသုံးပြုပုံမှာလည်းတော့ကြည့်လို့ရတယ်เนาะစာရိုက်တာကိုမသိသေးတဲ့လူက type 2အသုံးပြုမှာကြည့်လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်ဒီ channel ထဲမှာတင်ထားတဲ့ဒီ Photoshop နဲ့ပတ်သက်ပြီးတော့စာရိုက်တဲ့ video file တွေအများကြီးရှိတယ်အဲ့ဒီမှာစပြီးရိုက်ရမလဲဒီ color တွေဘယ်လိုချင်းရမလဲဆိုတော့တခြားအဲ့မှာတော့ကြည့်လို့ရသေးတယ်เนาะအများကြီးဆိုတော့အခုနေကျွန်တော်ဒီမှာ happy ဆိုတဲ့စလုံးကိုကျွန်တော်ကတစ်လုံးပဲရိုက်ရမယ်ပေါ့နော်ရိုက်ပြီးသွားလို့ရှင်တော့ဒီ layer လေးတစ်ချက်လာနှိပ်ပါဗျာပြီးရင်ကျွန်တော်တို့ selection SD move tool လေးကျွန်တော်တို့ရွေးမယ်ပြီးတော့ဒီနေရာကိုကျွန်တော်ကကိုထားခြင်းတဲ့နေရာပေါ့ဗျာနော်အကြီးသေးကိုလည်းကိုယ်လိုအပ်တယ်လို့ဒါမျိုးလေးပြန်ကြည့်ပါဗျာကျွန်တော် move tool နဲ့ပဲပြန်ပြီးတော့မှအကြီးသေးပြန်ပြင်မယ်โอเคပြီးတော့နောက်ထပ်တစ် layer ထပ်ရိုက်မယ်ပေါ့နော်ရိုက်မယ်ဆိုရင်ကျွန်တော်တို့ type 2လေးယူမယ်ပြီးတော့ဒီနေရာမှာ click တစ်ချက်နှိပ်မယ်ဒီခါစလုံး
ကျွန်တော် area ဘိုးလေးနဲ့ရိုက်ကြည့်အောင်နော် Okay ရိုက်ပြီးတော့ရင်တော့ဒီ layer လေးကို click တစ်ချက်လာနှိပ်မယ်ဒီ move tool လေးယူမယ် move tool ယူရလို့ရှိရင်တော့ဒါလေးကိုကျွန်တော်တို့ကလာပြီးတော့ညှိမယ်ပေါ့နော်အဲ့တော့လောလောဆယ်စာပဲအကျန်းရင်ရိုက်လိုက်မယ်ကျွန်တော်တို့ပြီးတော့မှဒီစလုံး color လေးတွေကျွန်တော်ပြန်ပြီးတော့ချိန်မယ်နော်နောက်မှကျွန်တော်တို့ကဒီစလုံးလေးနည်းနည်းပါနေပေါ့နော်ပါနေတယ်ထင်လို့ရှိရင်ကျွန်တော်တို့စလုံးနည်းနည်းလေးပြင်လိုက်မယ်သူ့တော့ကျွန်တော်ဘာပြင်မလဲဆိုရင် area black ပေါ့နော်Okay area black ဆိုတော့စလုံးလေးနည်းနည်းထူတယ်ဗျနော်အဲစလုံးထူလေးလိုချင်တော့ပါအဲ့တော့ကိုစာတော့ဒီမှာထည့်ထားတဲ့ပုံရပါတော့ကိုစာလွတ်တဲ့နေရာမှာပဲစာထည့်လို့ရမှာပေါ့ဒါကိုပုံကဒီတခြားပုံဖြစ်နေတယ်ဆိုဥမာစာဒီဘက်အပေါ်နားလေးမှာတင်မလားဒါဒီအလယ်နားလေးမှာထားမလားပေါ့ကိုထားခြင်းတဲ့နေရာထားလို့ရနော်ဒါကိုပုံမှာမူတည်တယ်ကျွန်တော်တို့ဒီမှာထည့်လိုက်တဲ့ပုံကတော့ဒီလိုဖြစ်နေတဲ့ခါကျတော့ဒီနေရာမှာပဲလွတ်နေတယ်ဆိုတော့ကျွန်တော်စာဒီမှာပဲကျွန်တော်ထားလို့ရမယ်โอเคဒါကျွန်တော်တို့စာရိုက်ပြီးပြီသူ့အောက်မှာကျွန်တော်တို့ကဒီဥမာ date တွေပါတွေကျွန်တော်တို့ထည့်ခြင်းနေဆိုရင်လည်းထည့်လို့ရပါတော့เนาะဒါကိုထည့်ခြင်းနေဆိုရင်ထည့်မထည့်ခြင်းဘူးဆိုရင်ထားပေါ့ဆိုတော့ဒီနေရာမှာကျွန်တော် date လေးတစ်ချက်ထည့်မယ်ဒါတော့ကိုထည့်ခြင်းနဲ့ date ထည့်ပေါ့နော်ဒါ happy mother day ရဲ့ဘယ်နေ့ကြာလဲဆိုတော့ကိုကြာတဲ့နေ့မှာကိုထည့်လို့ရတယ်ဆိုတော့အဲ့ဒါလေးကိုဒီမှာ color လေးတွေကျွန်တော်တို့ပြန်ပြီးတော့ချိန်မယ်ပေါ့နော်ဆိုတော့ဒီ layer လေးဒီ select ဒီ move tool လေးကျွန်တော်တို့ယူထားမယ်ပြီးတော့လို့ရှိရင်ဒီပုံလေးတစ်ချက်နှိပ်မယ်နော်ဒါလေးနှိပ်မယ်ဆိုရင်ဒီ layer ရွေးတယ်ဒါလေးနှိပ်မယ်ဆိုဒီ layer ရွေးသွားတယ်ဒါလေးနှိပ်ရင်ဒီ layer လေးရွေးသွားတယ်ဆိုတော့အဲ့ဟာကျွန်တော်တို့သူ့ layer လေးတွေ auto ရွေးဖို့အတွက်ကကျွန်တော်တို့ဒီပုံမှာတစ်ချက်ပြင်ထားမှာနော်ဒီ move tool လေးကျွန်တော်တို့ရွေးထားမယ်ဒီမှာဆိုရင်ဒီမှာ auto select ဆိုတာရှိမယ်ဒီမှာ layer ဖြစ်နေရမယ်ဒါမှကျွန်တော်တို့ကကိုနှိပ်တဲ့ layer ကိုသူက auto ဒီလိုလေးတန်းရွေးတာကိုကျွန်တော်တွေ့ရမယ်ဆိုတော့ဒါလေးကျွန်တော်တစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်တော့ဒါလေးကိုကျွန်တော်ကနှစ်ချက်ပြန်ခောက်မယ်ပေါ့နော်ဒီနေရာကိုလာပြီးတော့နှစ်ချက်ခောက်လိုက်မယ်နှစ်ချက်ခောက်ပြီးလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့ကလိုအပ်တဲ့ color ပေါ့နော် color ဆိုတဲ့နေရာမှာ color overlay ရှိမယ်နောက်ပြီးတော့ဒီအပေါ်ကဒီအရောင်လေးတွေကျွန်တော်ထပ်ချင်တယ်ဆိုရင် stroke နဲ့ကျွန်တော်ထပ်လို့ရပါတော့ကျွန်တော်တို့ stroke နဲ့မထပ်တော့ဒီဟာကိုကျွန်တော်တက်ရအောင်ပဲကျွန်တော်ထားမယ်အဲ့ဒီကအရောင်လေးကျွန်တော်ယူမယ်ပေါ့နော်ပြီးတော့ okay ပေးမယ်ဒါလေး okay ပေးမယ်ဒီနောက်ထပ်တက် layer ကိုကျွန်တော်အဲ့တိုင်းပဲသွားမယ် layer လေးနှိပ်မယ်ပြီး layer လေးကိုနှစ်ချက်ခောက်မယ် layer style ပေါက်ပေါ်ပြီဆိုရင်ကိုကြိုက်တဲ့ဒီမှာ color overlay ဖြစ်ဖြစ် gradient ဆိုတော့သူကနှစ်ရောင်ဆက်တာပေါ့နော်ဟိုဒီကနေကြိုက်တဲ့အရောင်လေးဆက်လို့ရတယ်ဆိုတော့ဒီကတော့ကျွန်တော်တက်ရအောင်ပဲသုံးမယ်ဆိုရင် color overlay ပဲကျွန်တော်တို့သုံးပြမယ်အဲ့တော့ site နဲ့ပတ်သက်တာနောက်ပြီးတော့ဒီစလုံး color နဲ့ပတ်သက်တာတခြားကျွန်တော်ရဲ့ channel တွေမှာ Photoshop video file တွေအများကြီးရှိတယ်เนาะအဲ့မှာကြည့်လို့ရတယ်ဆိုတော့ဒီမှာကျွန်တော် color လေးကိုနောက်တစ်ခုထပ်ချိန်လိုက်မယ်ပေါ့โอเคဒါဆိုရင်ကျွန်တော်တို့ပြန်ချုပ်ကြည့်မယ်ဆိုရင်ဒီဟာလေးကတော့ကျွန်တော်ဒီလုတ်ပြတဲ့ design လေးကတော့ဘာမှအခက်အခဲတော့မရှိဘူးရိုးရိုးလေးပါပဲเนาะဆိုတော့ဒါလေးကိုအကုန်လုံးလိုက်လို့တက်မယ်လို့ထင်တယ်โอเคဒီပုံလေးကိုကျွန်တော်တို့ share လို့ချခြင်းနေဆိုရင်လည်းချလို့ရအောင်เนาะဒီပုံလေးကိုနှစ်ချက်ခောက်လိုက်လို့ရှိရင်ဒီမှာ layer style လေးပေါ်မယ်အဲ့ဒီမှာဆိုရင်ဒီမှာ drop share ဆိုတာရှိမယ်เนาะအဲ drop share ကနေကိုကြိုက်တယ်ဒီမှာကိုလိုတဲ့ share တိုင်းကိုချလို့ရတယ်ပုံလေးရဲ့အရေးပေါ့နော်ဒါကိုထည့်ခြင်းနေဆိုရင်လည်းထည့်လို့ရတယ်ပြီးတော့နော် okay ပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ဒီကောင်ကိုဒီလောက်ပဲပြောပြမယ်အဲ့တော့ဒါလေးကိုကျွန်တော်တို့ဒီမှာ layer လေးတွေအများကြီးရှိတယ်ပေါ့နော် layer လေးအများကြီးရှိတဲ့ဟာကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် layer တစ်ခုတည်းဖြစ်အောင်ကျွန်တော်တို့ပေါင်းမယ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလဲဆိုရင်ဒီမှာ layer တွေကကျွန်တော်တို့အောက်ဆုံးဆင်းလာမယ်ပေါ့နော်အဲ့ဒီမှာ flatten image ဆိုတာရှိရနော်ဒီ flatten image လေးတစ်ချက်နှိပ်မယ်ဗျဒါဆိုရင် layer တွေအကုန်လုံးပေါင်းတော့တွေ့ရမယ်အဲ့လိုပေါင်းနေတဲ့အချိန်မှာကျွန်တော်တို့ကဒီပုံလေးကိုဒီရှေ့ကကျွန်တော်တို့လုပ်ခဲ့တဲ့ E4 စာရွက်လေးကိုကျွန်တော်တို့ဆွဲထည့်လာခဲ့မယ်
okay ဒါဆိုရင်ကျွန်တော်ဒီမှာဒီထဲထဲကိုကျွန်တော်တစ်ခုရောက်လာပြီပေါ့နော်ဆိုတော့ဒီဟာလေးကိုကျွန်တော်ကဖြတ်ကတာအဆင်ပြေအောင်ကျွန်တော်ကဘာလုပ်မလဲဆိုရင်ဒါ stroke လေးကျွန်တော်တို့ထည့်မယ်ပေါ့နော် stroke လေးကျွန်တော်တို့နည်းနည်းထည့်မယ် stroke ထည့်ဖို့အတွက်ဆိုရင်ဘယ်လိုလုပ်ကြမလဲဆိုတော့အခုဒီ layer တစ်ခုတိုးနေပေါ့နော်ဒီ layer လေးကိုကျွန်တော်နှစ်ချက်ခောက်လိုက်မယ်တစ်ချက်ခောက်လိုက်လို့ရှိရင်ဒီမှာကျွန်တော်တို့ဘာရှိမလဲဆိုရင် stroke ဆိုတာလေးရှိမယ်နော်ဒီ stroke ကအခုဒီမှာဆို tempo က30ဖြစ်နေဆိုတော့ဒီမှာအကြီးဖြစ်နေဆိုတော့သူ့ကိုကျွန်တော်တို့က 1pt လောက်ပဲကျွန်တော်တို့ထားလိုက်ရတယ်နော်ဆိုတော့ဒါလေးကိုဒီမှာ color မှာကိုကြိုက်တဲ့လောလောဆယ်ဒီမှာအနှက်ရောင်ပဲကျွန်တော်တို့ယူလိုက်မယ် tempo တော့ကျွန်တော်တို့1ပဲပေးလိုက်မယ်ပြီးတော့ကျွန်တော်တို့ okay ပေးမယ်โอเคเนาะဒါဆိုရင်ကျွန်တော်တို့ဒီမှာဒီပုံလေးကကြည့်ကြည့်မယ်ဆိုရင်ဒီလိုstroke နိုင်အောင်လေးပေါ့နော်တက်လာတော့တွေ့ရမယ်ဒါကကျွန်တော်တို့ဖြတ်ဖို့အတွက်ကြည့်ရတယ်အဆင်ပြေအောင်ဆိုပြီးတော့ကျွန်တော်တို့ထည့်လိုက်တာပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်တို့ကဒီပုံမှာကျွန်တော်တို့တင်ပြီးတော့ကတ်ပေးလိုက်မယ်ပြီးတော့တဲ့ခါကျတော့ဒါဘက် line စင်ပုံပွားသလိုပဲဒါကျွန်တော်တို့ပွားလို့ရနော် line ဒီဟာကိုပွားတဲ့ဟာကိုမသိလို့ရှိရင်ကျွန်တော် channel ထဲမှာဒီ line စင်ပုံတွေကိုဘယ်လိုပွားလဲဆိုတာလေးလုပ်ပြထားတဲ့ video file ရှိရဲအဲ့ဒါတော့ကြည့်လို့ရနော်ဒီကကျွန်တော်ဒီ move tool လေးပဲသုံးတယ်ပေါ့နော်အဲ့ move tool လေးကိုပဲကျွန်တော်ကဘယ်လိုလုပ်ရမလဲဆိုရင် order ဖိထားမယ် order ဖိပြီးတော့ကျွန်တော်တို့ကညာဘက်ကိုနှိပ်ပြီးတော့ဆွဲတာပေါ့နော် order shift ဖိထားမှာသူက order shift ဖိထားပြီးရင်ကျွန်တော်တို့ညာဘက်ကိုနှိပ်ဆွဲလိုက်လို့ရတယ်ဗျနော် okay ဒါဆိုရင်ကျွန်တော်တို့၄ပုံဒါမှဆိုရင်၅ပုံထွက်လာမယ်ပေါ့နော်အဲ့တော့အဲ့၅ပုံဆိုတော့အဲ့ဟာကိုကျွန်တော်တို့ကဘယ်လိုလုပ်ကြမလဲဆိုရင်ဒီနေရာမှာဒါခု down ကတ်ထားပါဘောเนาะဒါဒီ patient လေးကျွန်တော်တို့ down ကတ်ထားတယ်ဆိုတော့အဲ့နေရာမှာကျွန်တော်တို့ down နေတာမကတ်ဘူး down နေတာမကတ်ဘူးဆိုတော့ကျွန်တော်တို့ထုတ်တဲ့ set တွေကဒီ down တာကတ်လို့ရှိရင်ဒီနေရာဟာလေးတွေပြတ်တာမျိုးရှိတာပေါ့เนาะဆိုတော့ဒါလေးကိုကျွန်တော်တို့ကတစ်ချက်ပြန်နှိပ်မယ်ပြီးရင်အထက်ကိုကျွန်တော်ကများလေး keyboard ကကျွန်တော် arrow key ရှိရเนาะ arrow key နဲ့ကျွန်တော်တို့အထက်လေးကိုနည်းနည်းပြန်ထည့်လိုက်မယ်နှစ်ချက်လောက်ထည့်လိုက်မယ်ပေါ့เนาะโอเคပြီးတော့နော်ဒီဘက် channel ကိုလည်းကျွန်တော်တစ်ချက်နှိပ်မယ်တစ်ချက်နှစ်ချက်လောက်ကျွန်တော်တို့ထည့်လိုက်မယ်ဒါဆိုဒီမှာနည်းနည်းလေးဟာတော့တွေ့ရမှာပေါ့နော်နောက်ပြီးတော့တဲ့ခါကျတော့ကျွန်တော်ကဘာလုပ်မလဲဆိုရင်ဒီ၅ပုံလုံးကျွန်တော်ကဆက်လက်ပေးလိုက်မယ်နော်အောက်ကနေကျွန်တော်နှိပ်ပြီးတော့ဆက်လက်ပေးလိုက်မယ်ပြီးတော့နော်ဒီနေရာမှာသူ့ကိုကျွန်တော်ကဒီဂျန်တန်ပိုးလေးတွေကျွန်တော်တညီရထားခြင်းနဲ့ဆိုရင်ဒီပုံကဘတ်တန်လေးကျွန်တော်တစ်ချက်နှိပ်မယ်โอเคဒါဆိုရင်သူကဒီလိုအလဲကနေတညီရဖြစ်သွားတော့တွေ့ရမှာနော်အဲ့ဒါကျွန်တော်တို့ line စင်ပုံညှိရတဲ့အတူတူပဲ line စင်ပုံစီရတဲ့အတူတူပဲเนาะโอเคဒါဆိုရင်ဒီ၅ခုကိုကျွန်တော်တို့ကတစ်ခုတစ်ဖြင့်ကျွန်တော်ပေါင်းလိုက်မယ်ပေါ့เนาะပေါင်းမှုတော့ကကျွန်တော်အခုဒီလိုမျိုးပေါ့เนาะဒီအခု select ပေးထားတဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆို control key ရဲ့ e ရဲ့တစ်ချက်တွဲနေလိုက်မယ်เนาะဒါဆိုရင်အဲ့ဒီ၄ခုကတလေရတယ်ဖြစ်သွားလိမ့်မယ်โอเคပြီးတော့တဲ့ခါကျတော့ကျွန်တော်ကဘာလုပ်မလဲဆိုရင်ဒါကိုကျွန်တော်က order ဖိမယ်အောက်ကိုဆွဲချလိုက်မယ်ပေါ့เนาะတစ်ခါဒီ၄နှစ်ခု select ပြန်ပေးမယ် order ဖိပြီးတော့အောက်ကိုဆွဲချလိုက်မယ်အော်ဒီဟာလေးတစ်ခါပြန်ပေးမယ် order shift ဖိပြီးတော့အောက်ကိုဆွဲချလိုက်မယ်နောက်ထပ်ကျွန်တော်တို့ကနှစ်ခုထည့်လို့ရသေးတယ်โอเคเนาะဒါဆိုရင်ကျွန်တော်ဒါမျိုးလေးရလာလိမ့်မယ်ပြီးတော့တဲ့ခါကျတော့ခုနလိုပဲကျွန်တော်တို့ကဒီအပေါ်ကတလေအောင်ကျွန်တော်တစ်ချက်နှိပ်မယ်ပြီးရင်အောက်ဘက်ကိုနှစ်ချက်လောက်ရွှေ့လိုက်မယ်ပေါ့เนาะပြီးတော့เนาะကျွန်တော်ဒီအောက်ကဟာကိုလည်းအောက်ဆုံးထိကတ်လိုက်မယ်ပြီးရင်အပေါ်နှစ်ချက်လောက်ပြန်ပြီးတော့မှရွှေ့လိုက်မယ်နည်းနည်းလေးခွာလိုက်တာပေါ့เนาะဒီလိုနည်းနည်းခွာလိုက်တယ်ပါဗျပြီးတော့တဲ့ခါကျတော့ဒါဘယ်လိုလုပ်ရမလဲဆိုရင်အခုဒီဟာတွေပေါ့နော်ခြုံလိုက်အကုန်လုံးခြုံလိုက်ပြီးတော့ဒီ layer တွေအကုန်လုံးဒါပအောင် select ပေးလိုက်ပေါ့နော်ဒါဆိုရင်ဒီမှာကြည့်တဲ့ layer တွေအကုန်လုံးကဒီလို select ဝင်သွားလိမ့်မယ်အဲ့အချိန်မှာကျွန်တော်ဘာလုပ်ရမလဲဆိုဒီခါကျွန်တော်အပေါ်ညှိဖို့တော့ကဒီ pattern လေးပေါ့နော်ဒါလေးတစ်ချက်နေမယ်ဗျ okay ဒါဆိုရင်ကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်ရဲ့ပုံလေးကတညီတညာတဲ့နဲ့အကုန်လုံးဒီမှာ A4 size ပုံမှာအခု90စီလိုက်တာပေါ့နော်အဲ့လိုလေးရမယ်ဗျโอเคဒါဆိုရင်ဒီဟာလေးကိုကျွန်တော်က photo sticker လေးနဲ့ A4 photo sticker လေးနဲ့ပေါ့နော်အဲ့ဒါထုတ်မယ်ဆိုရင်တော့ဒီမှာပြီးရင်လို့ရှိရင်တော့ကျွန်တော်ဖြတ်ပေးလိုက်လို့ရှိရင်ဒါ sticker လေးတွေကျွန်တော်တို့ရမယ်ပေါ့နော်ဆိုတော့ဒီ video file လေးကိုကြည့်ပြီးတော့မှဒါ sticker လေးတွေဒါအခုဒီပြတာတော့ happy mother day အတွက်ပြတာပေါ့နော် channel နေ့ရက်တွေလည်းဒီပုံစံအတိုင်းပဲကျွန်တော်တို့သွားမယ်အဓိကကျွန်တော်တို့ဘာကိုပြချင်လဲဆိုတော့ဒီမှာဘာကိုပြချင်လဲဆိုရင်ပုံလေးတွေကိုကျွန်တော်တို့ကအဲ့လိုလေးပေါ့ site လေးတွေတွက်ပြီးတော့ဘယ်လိုလုပ်ရမလဲနောက်ပြီးတော့ပုံလေးတွေကျွန်တော်တို့ save ပြီးတော့ဘယ်လိုယူရမလဲပေါ့နော်အဲ့ဒါလေးအဓိကပြချင်တာပါဗျာနော် okay ဒါဆိုရင်ဒီ video လေးကြည့်ပြီးတော့အားလုံး like လုပ်နိုင်မယ်လို့ထင်ပါတယ်ဗျာကျေးဇူးပါ